ညီမရမယ်စင်ရသားပြည်သူတွေနဲ့စစ်ဘေးရှောင်နေတဲ့ဆုံးခွာသူတွေကိုမြေရအခမဲ့ခွဲဝေပေးဖို့မွန်လူမျိုးအလိုက်နိုင်ငံရေးဆွေးနွေးပွဲကအတည်ပြုဆွေးနွေးထားပါတယ်။ကိုကျော်စိုးသတင်းပေးပို့ထားတာပါ။မော်ပြည်နယ်ရေးမြို့မှာမေလ9ရက်နေ့ကနေ9ရက်နေ့ထိ3ရက်တာကျင်းပနေတဲ့မွန်လူမျိုးလိုက်နိုင်ငံရေးဆွေးနွေးပွဲမှာနိုင်ငံရေးစီးပွားရေးလူမှုရေးမြေရနဲ့သဘောပေါက်အကျင့်ကိစ္စဆိုပြီးခဏ၄ခုဆွေးနွေးခဲ့ကြတာပါ။အဲ့ဒီကောင်းစဉ်ကြီး၄ခုထဲမှာမြေရနဲ့သဘောပေါက်အကျင့်ဆိုင်ရာကဏ္ဍမူတွေကိုဆွေးနွေးရမှာတော့မြေယာမဲ့စင်ရသားပြည်သူတွေနဲ့စစ်ဘေးရှောင်နေရဲ့ဆွတ်ခွာသူတွေကိုမြေယာအခမဲ့ခွဲဝေပေးရေးအစိုးကိုထက်သွင်းအတည်ပြုခဲ့တာလည်းဖြစ်ပါတယ်။အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရပင်မြေမဲ့ယာမဲ့မရှိစင်ရသားပြည်သူများနဲ့စစ်ဘေးရှောင်နေရဲ့ဆွတ်ခွာသူများအားအခမဲ့မြေယာပြန်လည်ခွဲဝေရေးအစီအစဉ်များပြုလုပ်ရမည်။မြေယာနဲ့သဘောပေါက်အကျင့်ကဏ္ဍဆိုင်ရာမူတွေကိုအပိုင်း၃ပိုင်းခွဲပြီးဆွေးနွေးခဲ့ကြတာပါ။ဖက်ဒရယ်စနစ်ကိုအခြေခံတဲ့မြေယာဆိုင်ရာအခြေခံမူတန်ဇရစီမံခက်ခွေရင်းနဲ့ခွဲဝေရင်းမူတဘောပောင်းအကျင်နဲ့တဘောဘေးရန်တွေကာကွယ်ရေးမူတွေဆိုပြီးအပိုင်းခွဲဆွေးနွေးကြကြတာဖြစ်ပါတယ်ကျွန်တော်တို့တချို့လူတွေကြတော့လူကောင်းမယ်မြေယာမဲ့လူတွေလည်းရှိပါတယ်တချို့လူရဲ့နေရာရှိပေမဲ့သူတို့ကစစ်ပေရှောင်းနေတော့ကြောင့်အခကြီးငွေနေနေနဲ့ရောင်းသွားတာလည်းရှိပါတယ်နောက်တစ်ခုကသူတို့ဒီမှာဟိုမှာရှိနေတဲ့ IDP ခဲမနေကြတော့သူတို့ဒီမှာပြန်လာဖို့အရေးကသူတို့အတွက်မြေယာသူတို့အခက်ခဲဖြစ်နေတဲ့သဘောပါဗျာနောက်တစ်ခုကသူတို့အများပြည်တော်ဟိုမှာကသူကအခြေချနေထိုင်ကြတယ်နေဆက်မှာအများပြည်နေဆက်မှာခြေချနေထိုင်ကြတာများဒီဘက်ပြန်လာဖို့ကြီးကကျွန်တော်တို့ဒီလူတွေတကယ်လို့ဟိုပြန်လာခဲ့ရင်အဲ့ဒီမြေတွေကကျွန်တော်တို့ဘယ်ရရမလဲဒါမယ့်အဓိကအဲ့ဒါကိုတကယ်အရေးကြီးဆုံးပေါ့နော်သောရတာဆွေးနွေးလို့ရရှိလာတဲ့အဆိုပြုချက်တွေကိုပြန်လည်စစ်စစ်တည်ပြုပြီးရင်တော့တတိယအကြိမ်ကျင်းပမဲ့ငြိမ်းချမ်းရေးညီလာခံတန်းတွင်သွင်းပြီးပြည်ထောင်စုသဘောတူစာချုပ်ဖြင့်ချုပ်ဆိုရမှာဖြစ်ပါတယ်အေးနောက်စာချုပ်ပါသဘောတူထားတဲ့အချက်အလက်တွေကိုဆက်လက်အကောင့်ထဲပေါ်သွားမှာလည်းဖြစ်ပါတယ်။အခုကျင်းပခဲ့တဲ့မွန်လူမျိုးလိုက်နိုင်ငံရေးဆွေးနွေးပွဲကိုတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေဖြစ်တဲ့မွန်ပြည်သက်ပါတီ၊နိုင်ငံရေးပါတီတွေဖြစ်တဲ့မွန်မျိုးသားပါတီနဲ့မွန်ဒေသလုံခြုံရေးဒီမိုကရေစီပါတီတို့ကဥဆောင်ကျင်းပတာဖြစ်ပြီးအလှအသီးသီးကမွန်တိုင်းသားကိုယ်စားလှယ်900ကျော်တက်ရောက်ဆွေးနွေးခဲ့ကြတာပါ။ကျွန်တော်ကျော်စိုးရေးမြို့ကနေသတင်းပေးပို့ထားပါတယ်။